Mingla Bashin. Binema, you had to amuse to meet Diago, sit down Niaga, did the Kebinama, town at Chile, you are Dariga, sit as the country, you think put down so Kitabare. Shampiness is a munetema, Shan Yuanet, the dog of Chebi, Gomi Mipo, make Zago, down when she do Riga, you think like Vipare. Kitsin, Kaya, Kayin, Chine, Mutayenta party, Nga partyga, you go where on a year to Nitsinama, to so soon a Kitabare. ကရင်ပြည်နယ်ပပုန်ခရိုင်အတွင်းယွာတူအမျိုးသမီးတယောက်ကိုတမ်တော်တာစစ်သားနှစ်ယောက်ကပြစ်တက်ခဲ့ပြီးနောက်မှာထောင်ထဲချီတဲ့ဒေသခံယွာသားတွေဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဇွန်လ16ရက်နေ့ကတမ်တော်တာနှစ်ယောက်ကပိုလိုထယွာတူကရင်အမျိုးသမီးနော်မူနော်ကိုပြစ်တက်ပြီးလက်ဝတ်ရည်တနာတွေလူရဲမှုဖြစ်ပွားခဲ့ပါတယ်။ အိနောက်မှာတော့ဖပုန်ခရိုင်ဒွဲ့လိုမျိုးနဲ့ခုတုထကျေးရွာအုပ်စုမှာရှိတဲ့တိရခံရွာသားတွေဆန္ဒထုတ်ဖော်ခဲ့တာပါတမ်တော်စခန်းတွေသူတို့ဒေသကနေစုခွာတွားဖို့တောင်းဆိုထားတဲ့ဆိုင်းဘုတ်တွေကိုကန်ဆောင်ပြီးတောင်းဆိုဆန္ဒထုတ်ဖော်ခဲ့ကြတာလည်းဖြစ်ပါတယ်ဒီနှစ်စံပိုင်းကတမ်တော်ကနေရွာတွေအတွင်းလက်နက်ကြီးပစ်ခတ်မှုတွေရှိခဲ့တဲ့အပေါ်ရွာသားတွေအတွက်စိုးရိမ်ထိန်လန့်မှု
ကျွန်တော်တို့ဒီနေ့ဆက်လက်ပြီးတော့ဆက်ကြရမယ့်အကြောင်းအရာတွေကိုတော့ဒီနေ့ဆက်လက်ပြီးတော့ဆက်ကြရမယ်။ဆက်တွေ့မှာရှိတဲ့ဟိန္ဒူဘာသာရဲ့အဖွဲ့ကဆက်တွေ့မျိုးကိုရရှိနေတဲ့စပေးရှယ်စခန်းတွေထဲကစခန်း6ခုအတွက်ဆန်နဲ့စီတွေကိုဇွန်လနဲ့26ရက်နေ့ကတွားရောက်လူဒဏ်ခဲ့တာဖြစ်ပါတယ်။ စစ်တွေမှာရှိတဲ့မွတ်စလင်အဝေးတင်ចောင်းသားတွေကတော့စစ်တွေအပါဝင်ရခိုင်ကစစ်ပေးဆောင်တဲ့အတွက်အလူငွေ၃တန်းကိုစစ်တွေတက္ကသိုလ်ចောင်းသားတမကကနေတဆင့်ဇွန်လနဲ့စနေရက်နေ့မှာလူဒဏ်ခဲ့တာဖြစ်ပါတယ်။ ရခိုင်မှာ2018နိုဝင်ဘာလကနေစတင်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဇွန်လနဲ့9ရက်နေ့အထိစစ်ပေးဆောင်ဦးရေ2000လောက်အထိရှိနေပြီလို့ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံးအာအီစီကဆိုထားပါတယ်။တူတူတွေမှာစားနပ်ရိက္ခာတွေအပြင်နေရေးထိုင်ရေးနဲ့ကျွမ်းမအေးဆောင်ရှောက်မှုတွေပါလိုအပ်နေဆဲဖြစ်ပါတယ်။ လီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဒူးလေးပါတီကကချင်ပြည်နယ်ရှမ်းပြည်နယ်နဲ့မန္တလေးတိုင်းဒေသကြီးတို့မှာရွေးကောက်ပွဲဝင်မှာဖြစ်ပြီးဇွန်လ26ရက်နေ့ကပါတီကိုယ်စားလှယ်လောင်းအမေစီရင်ကိုပထမအကြိမ်ထုတ်ပြန်လိုက်ပါတယ်။ဒေသအလိုက်လီစုတိုင်းရင်းသားလူမျိုးရေးရအမျိုးသားလွတ်တော်ပီတူးလွတ်တော်နဲ့ပြည်နယ်လွတ်တော်တို့မှာဝင်ရရှင်းပြိုင်မှာဖြစ်ပြီးပထမဆုံးအကြိမ်ထုတ်ပြန်တ
ကျင်းပခဲ့တဲ့အထွေထွေရွေးကောက်ပွဲတုန်းကကစင်ပီနဲ့ရှမ်ပီနဲ့နဲ့မန္တလေးတိုင်းဒေသကြီးတို့အပြင်ကယားပြည်နယ်မှာလည်းရွေးကောက်ပွဲဝင်ခဲ့ပါတယ်။ အခုနှစ်မှာတော့ပါတီလူအင်အားနဲ့ဒေသအတွင်းလီစုတိုင်းရင်းသားလူဦးရေကြောင့်ကယားပြည်နယ်အတွင်းဝင်ရောက်ရှင်ပြိုင်ဖို့အခက်အခဲရှိတယ်လို့သိရပါတယ်။လီစုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဟာ2015ရွေးကောက်ပွဲတုန်းကပီတူလွတ်တော်နေရာမှာနှစ်နေရာပြည်နယ်လွတ်တော်မှာနှစ်နေရာနဲ့တိုင်းရင်းသားရေးရာဝန်ကြီးမှာတစ်နေရာအနိုင်ရခဲ့ပါတယ်။ မူပိတ္တပါတီအနေနဲ့အော်ဂုလာအတွင်းကျင်းပဖို့ရှိတဲ့စတုဒ္ဒအကျင့်မြောက်23ရာစုပင်လုံညီလာခံကိုပါတီဥက္ကဋ္ဌနိုင်ဟန်တာနဲ့ဒုဥက္ကဋ္ဌနိုင်အောင်မင်းတို့ကဦးဆောင်ပြီး၅ဦးတက်ရောက်မယ်လို့မူပိတ္တပါတီပြည်တွင်းရေးရာတာဝန်ခံနိုင်ပညာလေကပြောပါရယ်စတုဒ္ဒအကျင့်ပြည်ထောင်စုငြိမ်းချမ်းညီလာခံ23ရာစုပင်လုံကိုအော်ဂုလာအတွင်းကျင်းပသွားမှာဖြစ်ပြီးလက်တလောဖြစ်ပွားနေတဲ့ခိုး
ါတယ်။
ဆဒေါလာကျိနဆက်တရာစုပင်လုံးညီလာခံမှာပြီးနယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲခွင့်ဆိုတဲ့ဂတိကဝတ်မျိုးလက်ရှိအစိုးရတပ်တန်းမှာရရှိအောင်စူးစမ်းနေတယ်လို့နိုင်ပညာလေးကပြောပါတယ်ဖက်ဒရယ်ဆိုင်ရာအခြေခံမှုနဲ့ NCA အကောင့်ထဲဖော်မှုစတဲ့ပြည်ထောင်စုအစိပ်ပိုင်းတုံးခု၆၀နိုင်အောင်လဲဆွေးနွေးတွားဖို့ရှိတယ်လို့နိုင်ပညာလေးကပြောပါတယ်။ စီဆိုင်မြို့နယ်တာဝန်ရှိသူတွေကမြေရတိန်ခံရတဲ့ပအိုတောင်းသူတွေအတွက်အစာထိုးပေးဟော်ဖို့ရှမ်းရွာရဲ့တတော်မှာကုန်းမြေမြေဖော်မဲ့ကိစ္စကိုရုတ်တိန်လိုက်ပြီးဖြစ်ပါတယ်။အစိုးရစစ်တပ်ရဲ့မြေတိန်စီးတာကိုခံရတဲ့ဒေတာခံတွေအတွက်အစာထိုးရော်ပေးဖို့ဆိုပြီးစီဆိုင်မြို့နယ်ပင်လုံအုပ်စုနှမ်တောင်ကြီးွာကမြေအေကနေရာကျော်ကိုကုန်းမြေမြေဖော်မှာဖြစ်ပါတယ်။ နေ့စဲချီထိန်းသိမ်းလာခဲ့တဲ့တတော်ပြုံးတီးမှာဖြစ်တာကြောင့်ရွာသူရွာသားတွေတုံးကျင်တန်တိုင်းကန့်ကွက်လာခဲ့ကြပါတယ်။ဒါအပြင်မြေသိမ်းခံရတဲ့တောင်သူတွေဘက်ကလည်းနေရာတစ်ကိုမလို့ချင်ပဲနေရာဟောင်းကိုတော့ပြန်လို့ချင်တဲ့အတွက်စုပေါင်းကန့်ကွက်လာခဲ့ကြပါတယ်။ဒါကြောင့်မို့တောင်ဝန်ရှိသူတွေကလာချထားတဲ့စက်ရန်တရားတွေကိုဇူလိုင်လ24ရက်နေ့မှာပြန်လည်ယူဆောင်သွားပြီဖြစ်ပါတယ်။ နှစ်ထောင်နှစ်ဆယ်အထွေထွေရေကောက်ပွဲအောင်နိုင်ရေးမဟာပြူဟာရေးဆွဲနိုင်ဖို့ကချင်း၊ကယား၊ကရင်၊ချင်းနဲ့မွန်တိုင်းရင်းသားမိတ်ဖက်ပါတီ၅ခုကလူငယ်တွေပထမဆုံးအကြိမ်အဖြစ်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒီတဲ့တင်းကိုအမေရသင်ဆက်ပေးပါမယ်။ တိုင်းနာပါတီ၅ပါတီဖြစ်တဲ့ကချင်ပြည်နယ်ပြည်သူ့ပါတီ KSPP မွန်ညီညွတ်ရေးပါတီ MUP ကယားပြည်နယ်ဒီမိုကရက်တစ်ပါတီ KSDP ချင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD ကရင်အမျိုးသားဒီမိုကရက်တစ်ပါတီ KNDP ဆိုတဲ့ပါတီ ၅ခုကလူငယ်တွေဟာကချင်ပြည်နယ်မြစ်ကျင်းနားမြို့မှာရှိတဲ့ KSPP ပါတီဘ호ယုံချုပ်မှာတွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပါတယ်။နံပါတ်၁အချက်ကျွန်တော်တို့တွေဒီလိုမျိုးအတူတကွ မိတ်ဖက်ပါတီများဟာပူးပေါင်းပြီးမှအလုံးလုံးနေပါပြီဆိုတဲ့ message ကိုလူထုကိုသိစေချင်တယ်။ဒါပထမအချက်။နောက်ဒုတိယအချက်ကတော့လူထုကတာဝန်ယူခြင်းအားဖြင့်ကျွန်တော်တို့ဒီပြည်နယ်မှာကိုစားပြုအဖြစ်ဖြစ်လာတဲ့ဒီမိတ်ဖက်၅ပါတီကိုပေါ့နော်အကုန်လုံးကဒီလာမယ့်ရွေးကောက်ပွဲမှာအနိုင်ရရှိတဲ့မဟာပြူဟာတွေကိုကျွန်တော်ရေးဆွဲကြမယ်ဆိုတဲ့အစီအစဉ်ရဖြစ်ပါတယ်။ 2020အတွက်ညီနောင်လူငယ်တွေကစုပေါင်းကြွေးကြော်တမ်းဖြစ်တဲ့ပေါင်းစည်းညီနောင်ဖက်ဒရယ်ဆောင်တန်းတူမြဖို့ဖော်ဆောင်ဆိုးဆိုတဲ့ကြွေးကြော်တမ်းအတိုင်းဖော်ဆောင်သွားမှာဖြစ်တယ်လို့လည်းပြောပါတယ်။အဓိကနှစ်ထောင်နှစ်ဆယ်အတွက်ကျွန်တော်တို့ပန်တီအောင်နိုင်ရေးကိုဘယ်လိုသွားမလဲကျွန်တော်တို့ဗျူဟာတွေကျွန်တော်တို့ဗျူဟာအမိပလဲတယ်ပေါ့နော်ကျွန်တော်တို့ပန်တီချင်းချင်းပေါ့ကျွန်တော်တို
ဒီနေ့ကျွန်တော်တို့ကဒီနေ့ကိုစစ်တမ်းတွေရောက်ကပြည်သက်ကြီးကိုကျွန်တော်တို့လာစုပေါင်းပြီးတော့မှဖက်လှယ်တယ်ဆိုတော့ကျွန်တော်တို့ဒီနေ့အတွက်ကောင်းလေးကျွန်တော်တို့ပြတောက်ချနိုင်အောင်ဒါဖက်လှယ်တဲ့သဘောပါပဲ တွဲဆောင်ဆွေးနွေးပွဲကနေမြန်မာနိုင်ငံရဲ့နိုင်ငံရဲ့အခင်းကျင်းအနေအထားတစ်ခုကိုပြည်သူတွေကိုသတင်းစကားပေးခြင်းနဲ့အချက်လက်ပါတယ်လို့ပြောပါတယ်ကျွန်တော်တို့ဒီဟာကပါဘုရားမှာဖော်ပြခြင်းနဲ့ဆိုကျွန်တော်အတူတူအလုပ်လုပ်နေတာခါအစိုးရဖွဲ့နိုင်တော့ပါတီဆိုတဲ့ဟာမြန်မာပြည်မှာတည်တာမရှိပါဘူးဆိုတဲ့ဟာကိုကျွန်တော်တို့ကပြခြင်းတယ် ကျွန်တော်တို့တိုင်းသားတွေမှာပါပဲနဲ့အစိုးရဖွဲ့နိုင်တော့ပါတီကတည်တာမရှိပါဘူးညီမတို့ဆိုတော့အဲ့ဒါကိုမက်ဆေ့ချ်ပေးခြင်းတယ်ကျွန်တော်တို့တွေတိုင်းသားတွေပါလာမတာလေ၄-၅၀ရာခိုင်နှုန်းကျော်တဲ့ဟာကိုဒီပြပြပါတီကြီးတခုကိုရရှိမှာဖြစ်တယ်လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းကျင်းအနေအထားအရဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ဖို့အတွက် ပူပေါင်းလှုပ်ဆောင်သွားဖို့လိုအပ်နေတယ်လို့လည်းပြောပါတယ်ကျွန်တော်တို့မဟာမိတ်တွေလောက်နိုင်မယ်ဒီလိုတကယ်သွားနိုင်မယ်ဆိုလို့ရှိတော့အကယ်၍များကျွန်တော်တို့ပြည်နယ်တိုင်းထဏီတိုင်းသားတွေနိုင်ရမယ်ဆိုလို့ရှိတော့
General Mio Matare, General Fendrego, Poshotuan, I may lure Mio Little, General Tainta, Lunge, Panti, Titima, O Positara, and Ampatiwa. So, General Take Tuan, I may salute the General to a block Kamalevona. A cool dress song gets a red tena party rim, a pine like Nanga ye party rip, bouncy tarret, party rile, bowing zabare. A yin yuka wema, pine rima, nayakere, shane yakai party rigaro, Mahame Suzi, Niyama, bowing larago, Matuya, Tibau. Lashi itsenga, Covid 19, Kayoga, Pipwan needed to her. A kakari, shinira down, tena party riga. ตรุวินยอกရှင်ပြိုင်จําแม่ปีเนเนี่ยต้ายตีตาจีฤอไลยวยกะเวอောင်းนายฤด้วยมหาวิหารฉ่ําแมกาลุ่ซองณีจินဖြစ်တယ်လို့ပြောကြပါတယ်ရှင်ဆက်လိုက်မယ်เนาะ3 ထုတ်လုပ်ပေးပြီးတော့ DVB ရုပ်သံသတင်းဌာနမှာနေ့စဉ်တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်မြန်မာအစီအစဉ်ကိုတော့ နိုင်ငံတကာအဖွဲ့အစည်းတွေကပံ့ပိုးကူညီပေးခဲ့တာပါဒီလိုမျိုးနှစ်ရှည်လာများတိုင်းသားတွေသူတို့ဘာသာစကားနဲ့တင်ဆက်လာတဲ့တိုင်းသားဘာသာစကားရုပ်သံအစီအစဉ်ကတော့အကူအညီအထောက်ပံ့တွေရပ်သွားမဲ့အခြေအနေမှာလည်းရှိနေပါတယ်အခုလိုမျိုးဆက်လက်ပြီးတော့မပြတ်မကွက်ထုတ်လွှင့်နိုင်ဖို့အတွက်လည်းအကူအညီအထောက်ပံ့တွေလိုအပ်နေတာဖြစ်ပါတယ် အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်